Japan, Sunni and Jong Yagato. CSO local and Japan Lumu for Sweden, a Suya Jang, a Pian Lancer Samu Jama Subare. In Niki, Lungeri Jama, a Japan Lumu for SE, CSO D, a Jango Kesaraware. Lungeri and Pride say, Nu Jamu Ha, Titi Dada, Yamani da, Triaware. Kedi CSO D go, democracy at work. ຈາກອພ່ອຊີດີລູຂໍວ່າແລ້ວລຸມຸອພ່ອຊີດີຫາອັດຕະນາຕຸຍາອະໂຈຊີວາຕຸຍາຍົງຈຈັດຕຸຍາເລຍາລີດາຕຸຍາສັດທະພິຕຸຍາຕຸຍາອພ່ອຊີຖ້າຈະວ່າແລ້ວປະທົມອພ່ອຊີຈອງດາອພ່ອຊີເອຈັມວີເອັກສ໌ວິທະນາຊິນຍາຄຸນຍີອພ່ອບົງນໍຈີດີລຸຍາຍີອພ່ອສັດທະພິລຸມຸອພ່ອຊີເລຣີຍາສາຊິວ່າແລ້ວ လူမှုအဖွဲ့အစည်းလေးတွေဘလောက်ရှင်းတန်းကြီးထွားခွင့်ရှိတယ်လဲဘလောက်အားကောင်းတယ်လဲအုပ်ချုပ်သူအစိုးရအပေါ်ဘလောက်အောင်စွာလုံးရှိလဲဆိုတာအဲ့ဒီနိုင်ငံမှာဒီမိုကရေစီဘလောက်ထောင်ကောင်းတယ်လဲဆိုတဲ့အချက်နဲ့တိုင်းရဲ့အကျိုးကြပါလေလူမှုအဖွဲ့အစည်း CSO ကိုရဲလို့အတိတ်ပဲပေါ်ဆောင်ထားပါတယ်။CSO လို့ခေါ်တဲ့လူမှုအဖွဲ့အစည်းတွေနဲ့အစိုးရနဲ့ဆက်ဆက်မှုမှာအဆင့်၄၀ရှိပါတယ်။ပထမဆုံးအဆင့်မှာလူမှုအဖွဲ့အစည်းတွေကအစိုးရရဲ့မှာကွက်တွေကျွေးရင်းချက်တွေကိုထောက်ပြပြီးအစိုးရကိုတရားပေးမှုတွေပြုလုပ်ပါတယ်။လူမှုအဖွဲ့အစည်းတွေနဲ့အစိုးရတစ်ခုရဲ့လက်ဆက်ရေးဟာအတိတ်ကနေစပါတယ်။ဒုတိယအဆင့်မှာ လူမှုအဖွဲ့အစည်းတွေဟာအစိုးရမလုပ်နိုင်တဲ့အလုပ်တွေကိုဝင်လုပ်ပေးတဲ့အစမှာသူ့မှာတည်ရွေးလူငယ်လေးတွေကိုစောင့်ရှောက်ရမှာအစိုးရကအားနည်းနေရင်အစိုးရကိုစားဝင်လုပ်ပေးတာပါ။အချက်ဝီ X ဝေဒနာရှင်တွေကိုစောင့်ရှောက်ရမှာအားနည်းနေရင်အဲ့ဒီညမှာဝင်လုပ်ပါတယ်။မြန်မာနိုင်ငံကလူမှုအဖွဲ့အစည်းတွေတော်တော်များများဟာဒီဒုတိယအဆင့်ဖြစ်တဲ့အစိုးရကစားဝင်ရောက်ဆောင်ရွက်တဲ့အဆင့်ကိုရောက်ရှိနေကြတယ်လို့ကမန်းရရှိပါတယ်။ဒါပေမဲ့ဆိုင်ရာပညာရေးဆိုင်ရာကျန်းမာရေးဆိုင်ရာလူမှုအဖွဲ့အစည်း CSO တွေတော်တော်များကိုမြန်မာနိုင်ငံမှာတွေ့နေရပါတယ်။